မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းချလာတာကာလအတွင်းပြည်ဆင်းနဲ့ဆွမ်းအင်ဝန်ကြီးဌာနရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရပြည်ဆင်းနဲ့ဆွမ်းအင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဆိုးသူရာထွန်းနဲ့ဒီကနေ့မှာဆက်သွယ်ပြင်ထားပါတယ်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဟိုပထမအဆုံးအနေနဲ့မေးချင်တာကအခုအမျိုးသားညီညွတ်ရေးအစိုးရဖွဲ့တာ6လလည်းရှိသွားပြီဆိုတော့ဒီ6လအတွင်းမှာဆရာတို့ဝန်ကြီးဌာနအနေနဲ့လုပ်ခဲ့ရတဲ့အရာမှာဟိုပြည်သူတွေကိုထူးထူးခြားခြားအသိပေးချင်တာရှိရင်အရင်ဆုံးပြောပြပေးပါဆရာ။ဟုတ်ဟုတ်ကဲ့ကျွန်တော်တို့ဌာနကတော့နေ့နောက်ကြပါတယ်ဇွန်လ9ရက်မှာစဖွဲ့တော့လီလာခွဲပေါ့ဒီအဲ့တော့ဟိုဒီဝန်ကြီးဌာနဖွဲ့ပြီးပြီးမဲ့ကျွန်တော်တို့ဟိုကျွန်တော်တို့ပထမဆုံးပြီးတွေ့ညာလာရေးထုတ်ပါတယ်ပထမဆုံးနှစ်ခုပဲကျွန်တော် highlight လုပ်ပြီးပြောပါမယ်တစ်ခုကဒီ legacy data မိသားစုအနေနဲ့ပတ်သက်ပြီးတော့ဒီလူလူကိုဆက်ပြီးတော့ encouragement လုပ်တဲ့အားပေးပါပါအရင်တော့ကစီမံကိန်းနဲ့ဗန်ဒိုင်းဝီဌာနထုတ်ခဲ့တာဆိုတော့ဟိုဒီအောင်ဆက်ပြီးတော့အားပေးပါတယ်ကျွန်တော်အတီးပြုတယ်ဒီလိုမိသားစုကိုဟိုအဆောင်ဝယ်မပြီးအဆောင်ပြမလုပ်ဘူးဆိုတဲ့အကြောင်းနဲ့လုပ်ငန်းသုံးနေတော့ရှေ့ဆိုင်နဲ့အကြောင်းပေါ့ဒါဒီနေ့ဒီလည်းဆက်လုပ်နေတဲ့လုပ်ငန်းမှာပဲ campaign လည်းရှိနေတယ်အားလုံးလည်းဒီလူတွေလည်းဒေါ်လေးကျူသားပန်းသားလုပ်ခဲ့တယ်ပေါ့လုပ်ခဲ့တဲ့အခါကျဒီအားကြောင့်လည်းဒီလူတွေအတွက်ဒါကမပေးရသလိုတစ်ဖက်ကလည်းတစ်ဖက်စိတ်ကောင်းစီအတွက်လည်းဒီကျွန်တော်ဝင်ဝင်နေတဲ့ဆိုရင်တစ်လကိုကျွန်တော်တို့ဒေါ်လာတန်160လောက်နှစ်နာတော့ပါတယ်ဒါကျွန်တော်တို့လုပ်နိုင်ခဲ့တဲ့အရာတစ်ခုပါနောက်တစ်ခုကတော့ရေနံစွမ်းအင်ဗီဇာပါအဲ့ဒါကတော့ကျွန်တော်အပြည့်အဝမောင်မြင်ပြီးပါဘူးစွမ်းအင်ဗီဇာမှာတော့ကျွန်တော်တို့ကဘဝတောင်ငွေရဝင်ငွေတွေကိုဒီစိတ်ကောင်းစီလက်ထဲကိုမထည့်ဝင်တဲ့တရားအကောင့်တစ်ခုမှာတတိယထားဖို့ကျွန်တော်တို့အချိန်ကြီးကြီးသားခဲ့တယ်အခုတရားတော်ပေါင်းနေပါတရားဥရင်ဒီလမ်းနေရောပြည်သူဒီလမ်းနေရောဒီလမ်းမျိုးကိုလည်းဆက်လက်ကြိုးစားနေတယ်ပဲရှိပါသည်ဒီဒီပဲကျွန်တော်အစိုးရဖွဲ့မှာပြည်ဆောင်တိုင်ပင်ရောက်ပါတယ်ပြီးတော့ကျွန်တော်ဌာနစစချင်းမှာပမာဏတော့ဒီစီတယ်ဝန်ထမ်းတွေကိုကျွန်တော်ပြန်စုပြီးတယ်ပေါ့သူတို့လည်းအပဏာမအားတက်ကြပါတယ်ပြီးတော့ကျွန်တော်နာကတိုက်ပြီးတောင်းမယ်ဆိုရင်ဥက္ကဋ္ဌကိုပြန်လဲဖွဲ့စည်းဖို့ဘယ်လိုကံနဲ့သူတို့တောက်ချင်မလဲသူတို့ရဲ့သဘောထားတွေနဲ့ပြန်ပြင်နေပါတယ်နောက်တကားတက်စီတာနဲ့စွန့်ရင်လည်းမသိဘူးမာစတာပလန်ပေါ့အကြီးကြီးလုပ်ရမယ့်အားတွေကိုလည်းကျွန်တော်တို့ဆက်လက်ဆွေးနေတဲ့အချိန်လေးရနေပါတယ်နောက်တစ်ခုကတော့ဒီဝန်ထမ်းတွေကိုကျွန်တော်တို့ဒီစိတ်လေစိတ်အားလေပို့ပြီးရအောင်ပြီးတော့လေသူတို့လေရည်ရှင်းပို့တက်အောင်တင်တန်းတွေနိုင်ပေးပါတယ်သူတို့လိုချင်တဲ့တင်တန်းတွေကိုကျွန်တော်တို့ကနိုင်ငံတကာပညာရှင်တွေနဲ့ဆက်သွယ်ပြီးတော့သင်ကြားပေးတာပါဒါတွေကတော့ကျွန်တော်လောလောဆယ်လုပ်ခဲ့တဲ့အဓိကလုပ်ငန်းတွေပါဘူးခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့အခုဒီ NUG အနေနဲ့ကလည်းနောက်6လအတွက်ပေါ့နော်စီမံကိန်းတွေဆွဲပြီးတော့ဒီတော်လှန်ရေးကိုအောင်ပွဲနဲ့အမြန်ဆုံးအဆုံးသတ်ဖို့ဟိုစောင့်ရွက်နေတယ်လို့သိရပါတယ်ဆရာအဲ့တော့ဒီနောက်6လမှာဆရာတို့ရဲ့ဝန်ကြီးဌာနအနေနဲ့အဓိကဦးစားပေးပြီးလုပ်သွားမယ့်အချက်ကဘာများဖြစ်မလဲရှင်ဟုတ်အကြောင်းအရာဟိုအဓိကအကြောင်းအရာကြီးက3ခုပါပဲကျွန်တော်တို့ဒါပြီးခဲ့တဲ့လုပ်ကန်းစဉ်နဲ့လဲစိုက်နေဦးစက်လုံးမှာလဲဒီတဲရရပဲသွားမှာပါခင်ဗျာအကောင်အောင်သူအချက်ကကျွန်တော်တို့ကကျန်းဖဲအုပ်စုရဲ့ဘုံမီယာလန်းတွေကိုတတ်နိုင်အောင်ဖြတ်တော့မယ်ဖြတ်တော့တဲ့အတွက်ကြောင့်လဲဒီသူဒီခုလဲဘလို့ဘုံမဖြစ်စီရအောင်ပေါ့ဒါတော့ပြောခဲ့အရင်ဒီစားတွေဆက်ကျူးစားရမယ်လို့ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်အနာဂတ်တည်ထောင်မှုတွေ researcher ခုနကတော့ပြောတဲ့အချက်တွေပါတယ်ဒါကိုကျွန်တော်ဆက်ပြီးတော့ကျူးစားပြီးဆက် carry on လုပ်သွားမှာဖြစ်တယ်နောက်တစ်ခုကတော့မထူးဆန်းဘူးပေါ့လေလုပ်လက်စတွေကိုကျွန်တော်ဆက်ပြီးဆက်လုပ်သွားမှာဖြစ်ပါတယ်နောက်တတိယတစ်ခုကတော့လက်တလောအတွက်အရေးကြီးတဲ့လုပ်ငန်းတစ်ခုပါဒါပါလို့တော့အရေးပေါ်ကာလပေါ့ခုခုကင်စစ်ပွဲတွေဖြစ်တဲ့အချိန်မှာပြည်သူတွေကိုလျှက်စစ်တာပြတ်တော့မှုအနည်းဆုံးဖြစ်စီမှုဒါလည်းတစ်ချက်အဲပြည်သူတွေကနေလာဒီတကံအုပ်ချုပ်ရေးအဖွဲ့ဒီကဘွေးခွေတဲ့နေတက်တောက်စီတီနဲ့နေရာဒီကိုအနေအကင်းင်းနဲ့ဖြတ်တောက်နိုင်မှုအချက်ပါဒါကျွန်တော်တို့နာနာပညာရှင်တွေနဲ့ဆက်ပြီးတော့လုပ်နေပါပါဒီသုံးချက်ကအဓိကပါပဲအဖက်မှာတော့ကျွန်တော်တို့ကတော်လိုင်းကာလမှာဆက်တည်တဲ့ဆက်လုပ်နေတဲ့ဒီတော့တိုင်းရင်းသားဒေသတွေမှာကျွန်တော်တို့နေတဲ့ရောက်နေတဲ့စီတီအောင်ဝန်ထမ်းတွေလည်းရှိနေတယ်ဒီ PDF ကလေးတွေရှိတဲ့အခါကျတော့ဒီဒေသတွေကိုကျွန်တော်တို့ကြည့်ရလာတယ်ကိုယ်တိုင်လည်းကိုယ်တွေခံစားပြီးတဲ့အခါကျတော့သူတို့မှာဒီကြီးရွာသုံးဖြစ်စစ်ဒါအားလေးတွေမဆူလာလေးတွေဒါရေအားလေးစစ်အသေးလေးတွေလုပ်နိုင်ဖို့ပေါ့လေကျွန်တော်စီစဉ်နေပါရဲ့ဒါလည်းကျွန်တော်ပြင်ဆင်နေခဲ့တာ5လရှိပါပြီ။ဟိုရမုံမီနဲ့အချာသွားကြီးလိုက်တက်ခဲတွေကိုစဉ်းစားပြီးတော့လုပ်နေသေးတယ်ဖြစ်ပါတယ်။ဆက်လေတာကိုကောင်းနေပေါ်တော့ဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့အခုဒီလက်ရှိဆရာနာရှင်ကိုတော်လှန်နေရဲပေါ့နော်။ဟိုဒီနှွေဦးတော်လှန်ရဲ့အလားအလာကိုရောဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ချင်ပါလဲရှင်။ဟုတ်
ကျွန်တော်ကတော့အကောင်းမြင်ပါတယ်ကျွန်တော်လည်းနိုင်ငံရေးမှာစစ်စစ်ရှိသေးတာရှိခဲ့တယ်ကျွန်တော်တို့မြင်ခဲ့တဲ့ online ကြီးဒီအားလုံးမှာဘလောက်အင်အားကြီးတဲ့ကောင်းနေတာမရှိခဲ့ဘူးပြည်သူလူထုရဲ့အမြင်ကအမှန်တရှင်းလင်းတယ်ဟလာလင်းနေလျောမြင်ကောင်းမကြံဆိုတဲ့အတိုင်းလူတိုင်းလူတိုင်းကဒီချိန်မှမတော်နိုင်မဖြစ်တော်ဘူးဆိုတဲ့အတွေးနဲ့ထုတ်ကြတယ်နောက်ပိတ်သူစာပဲကြီးနေတဲ့သူကလည်းစာပဲပြည်သူနာနေကြီးတဲ့လူရှိတယ်ပေါ့မီလန်မျိုးစုံနဲ့တော်လာကြရင်နောက်ထောက်ပံ့ကူညီကြတာဆိုရင်လည်းအဝေါ်စရာကောင်းလောက်ပါပဲဟိုကိုဗစ်ကာလတစ်နှစ်ခွဲကိုလည်းဒီလူရအတင်းပြီးတော့တယောက်တယောက်လူတိုင်းနဲ့ကြောဖက်ခဲ့တာလေဟိုဒီစစ်ကာလကြတော့လည်းဆက်ပြီးတော့လူတိုင်းလူတိုင်းရရတာပဲထောက်ပံ့ပူဆောင်ရေးလုပ်ငန်းတွေကိုအကုန်လုပ်တယ်ခုနကပြောတဲ့စီးပွားရေးအတွက်ကောတက်ဒီအတွက်ကောဒီလူတွေကောအချင်းချင်းရောအကုန်လုံးကူညီကြတယ်လောက်တကြွမှုမျိုးကိုကျွန်တော်တို့အပိုင်းမှာအမှန်တန်ရှားခဲ့ပါတယ်အဲ့တော့ဒီတော်လိုင်းကြီးအောင်မြင်ရမယ်လို့ပဲကျွန်တော်ယုံကြည်တယ်။ယုံကြည်တဲ့အတွက်ကြောင့်လည်းခုနကကျွန်တော်တို့ဌာနရဲ့ဝါဒတွေမှာလည်းခုနပြောနောက်နောက်ကနှစ်ချက်ပေါ့လေ။ဒီအနာဂတ်ကာလတည်ထောင်မှုအတွက်ကိုပြင်ဆင်တာဒီနောက်ဒီကြားကာလအတွက်အပြတ်မတော့ဘူးအားရှိအောင်လုပ်ဖို့ဒါကျွန်တော်လုပ်နေတာချင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အားလုံးကတော့ယုံကြည်တဲ့အတိုင်းပဲသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာအခုလို့အချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဆရာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကလည်းကျွန်တော်တို့ဌာနရဲ့လုပ်ဆောင်နေရတဲ့ဒီလူကိုဒီအားဖြင့်အတီးပေးခွင့်ရတာအများကြီးဝမ်းသာပါတယ်ကျေးဇူးတဲ့တင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဆရာရေတော့ဘုအောင်ရမည်ရေတော့ဘုအောင်ရမည်